ချားဆောင်လက်ပတ်သည်နှစ်ရှိခံစီဖြစ်ပါတယ်။အာဟာရတန်ဖိုးနဲ့ကျန်းမာရေးအကျိုးကျေးဇူးတွေအမျိုးမျိုးရှိပါတယ်။ချားဆောင်လက်ပတ်ရဲ့အကျိုးကျေးဇူးများနဲ့ပြင်ဆင်ရေးအချို့ကိုဖော်ပြပေးလိုက်ပါတယ်။ချားဆောင်လက်ပတ်အကျိုးကျေးဇူးများအသားရည်ကိုရည်တက်ဖြစ်ပေးပြီးအဆိုတက်ထိန်ပေးခြင်း။ချားဆောင်လက်ပတ်သည်အဆိုတက်နှင့်ဗီတာမင်ကျွေးဝပြီးအသားရည်ကိုအဆိုတက်ထိန်ပေးတဲ့အပြင်အသားရည်ကိုလူမျက်ချုံးမွေးစေပါတယ်။နေလောင်ခြင်းကိုတက်တာစေခြင်းချားဆောင်လက်ပတ်တွင်တတူဆန့်ကျင်ပစ္စည်းများနဲ့ရောင်ရမ်းမှုကိုဆန့်ကျင်သည့်ပစ္စည်းများအများပြားပါဝင်ပြီးလေလောင်တာနဲ့နီးရဲခြင်းကိုလျှော့ချပေးနိုင်ပါတယ်။ဦးလန်းချောင်းလှုပ်ဆောင်ချက်ကိုထိန်းမိပါတယ်။ချားဆောင်လက်ပတ်သည်ဦးလန်းချောင်းဆိုင်ရာအစိတ်တောက်များကိုဖယ်ရှားပေးပြီးအစိတ်တောက်များကိုဖယ်ရှားပေးနိုင်ပါတယ်။ဝမ်းချုပ်ခြင်းနဲ့အစာအိမ်နဲ့ဦးလန်းချောင်းဆိုင်ရာအဆင်မပြေမှုများကိုတက်တာစီတယ်။သွေးတွင်တကြားဓာတ်ကိုလျှော့ချစီသည်ရှားဆောင်လက်ပတ်တွင်အမျိုးမျိုးသောတက်ကြွတဲ့ပါဝင်ပစ္စည်းများပါဝင်ပါတယ်။သွေးတွင်တကြားဓာတ်နှင့်ကိုလက်စထရောအဆင့်ကိုလျှော့ချစေနိုင်ပါတယ်။စီးကျူယောဂနှင့်နှလုံးသွေးကြောဆိုင်ရာယောဂအနေကိုထိန်းချုပ်ပေးတယ်။ခုခံစွမ်းအားကိုမြင့်တင်ပေးပြီးရှားဆောင်လက်ပတ်တွင်ဗီတာမင်နှင့်သတ္တုဓာတ်များစွာပါဝင်ပါတယ်။ခန္ဓာကိုယ်ရဲ့ခုခံအားကိုအားကောင်းစေပြီးယောဂပိုးတွေကိုတက်ချက်ပေးပါတယ်။အပူကျခြင်းနဲ့အစိတ်တောက်များကိုဖယ်ရှားပေးခြင်းချားဆောင်လက်ပတ်သည်အပူကိုဖယ်ရှားပေးပြီးအစိတ်တောက်များကိုဖယ်ရှားပေးသည့်အာမိတ်ပင်ရှိပါတယ်။ချားနာခြင်းနဲ့လေချောင်းနာခြင်းတို့လက္ခဏာများကိုသက်သာစေ။အနာချက်ချင်းကိုအားပေးပြီးချားဆောင်လက်ပတ်တွင်များစွာသည့်တက်ကြောပါဝင်ပစ္စည်းများပါဝင်ပါသည်။အနာချက်စီပြီးအရည်ပြားကိုပြန်လည်ပြုပြင်ပေးနိုင်ပါတယ်။ဒဏ်ရာများနှင့်မီးလောင်ဒဏ်ရာများကိုသက်သာပြောက်ခြင်းစေပါတယ်။ဖရီးရေဒီကယ်များကိုဖယ်ထုတ်ခြင်း။ချားဆောင်လက်ပတ်သည်ဗတ္တုဆန့်ကျင်ပစ္စည်းကျော်ဝသည်ခန္ဓာကိုယ်တွင်းရှိသွေးရည်တိကျများကိုဖယ်ရှားပေးပြီးပုံမင်းညုံမှုနှင့်ယောဂများဖြစ်ပေါ်မှုကိုနှောင့်နှေးပေးနိုင်စိတ်ဖြစ်စည်းမှုကိုလျှော့ချခြင်းရှားဆောင်လက်ပတ်မှာစိတ်ငြိမ်စေနှင့်တက်တာစီရဲ့တက်တူပါဝင်ပါတယ်စိတ်ဖြစ်စည်းမှုနှင့်စိုးရိမ်ပူပန်မှုအဆင့်များကိုလျှော့ချနိုင်ပြီးအိပ်စက်ခြင်းအရည်သွေးကိုမြင့်တင်ပေးပါတယ်နှလုံးကျန်းမာရေးကိုမြင့်တင်ပေးခြင်းရှားဆောင်လက်ပတ်တွင်တထုတက်နှင့်အဟာရတက်အမျိုးမျိုးပါဝင်ပါတယ်နှလုံးကျန်းမာရေးကိုမြင့်တင်ပေးပြီးနှလုံးသွေးကြောဆိုင်ရာယောဂတွေကိုလျှော့ချပေးနိုင်ပါတယ်။ရှားဆောင်လက်ပတ်သည်ဆွေဆောင်ရပစ္စည်းတစ်ခုဖြစ်ပြီးဟင်းမျိုးစုံနဲ့အချိုရည်ပြုလုပ်ရမှာအသုံးပြုနိုင်ပါတယ်။ရှားဆောင်လက်ပတ်ချက်ပြုတ်ပြီးအချိုဆက်ပြီးပေါ်ပြပေးထားပါတယ်။အစိမ်းစားစရာလက်ဆက်တဲ့ရှားဆောင်လက်ပတ်ကိုခုံခွာပြီးအတုံးတတိလေးတွေပြီးထားပါ။တတိတို့မဟုတ်ဟင်းသီးဟင်းရွက်တို့များတွေထည့်စားသုံးနိုင်ပါတယ်။အရတာနဲ့အာဟာရတန်ဖိုးကိုမြင့်တင်ပေးနိုင်ပါတယ်။ရှားဆောင်လက်ပတ်ဖြူရည်ရှားဆောင်လက်ပတ်ကိုအတုံးတေးလေးတွေတုံးပြီးဘလန်ဒါထဲမှာထည့်ပြီးရေနှဲငယ်ထည့်ကဖြော်ရည်ဖြစ်အောင်ဝေပေးပါဓာတ်ရိုက်စားသုံးနိုင်တယ်လို့အခြားဖြော်ရည်မကားရင်းနဲ့လည်းတွဲဖက်ထည့်သုံးနိုင်ပါသေးတယ်ရှားဆောင်လက်ပတ်ကျင်ပြီးရှားဆောင်လက်ပတ်ကိုအတုံးတေးလေးတွေပြီးပြီးရေထည့်ပြုတ်ပါတတိဖြော်ရည်နဲ့တခြားတို့ကိုထည့်ပြီးအေးခံထားပါခဲလာတဲ့အခါအတုံးတေးလေးများတုံးပြီးစားသုံးနိုင်ပါတယ်ရှားဆောင်လက်ပတ်ဆလတ်ရှားဆောင်လက်ပတ်ကိုအတုံးတေးလေးတွေဟီးပြီးဆက်လက်ရွက်ထည့်ပါ။ခရမ်းကျင်သီးနဲ့မုံလာဦးမီတို့လိုအသီးရွက်တွေကိုတန်လွင်စီနဲ့ရှာလကာရီနဲ့ရောဆက်နိုင်ပါတယ်။ရှားဆောင်လက်ပတ်အချူပွဲရှားဆောင်လက်ပတ်ကိုတကြားဖြစ်ချက်ပါ။အုံမှုနဲ့ပိန့်မှုအစရှိတဲ့မိမိနဲ့တက်တူထည့်ပါ။ပိန့်မှုရှားဆောင်လက်ပတ်ကောက်ငင်းဆန်ပိန့်မှုတန့်စင်ရှားဆောင်လက်ပတ်ကိုဒီနဲ့အခြားအချူပွဲများအဖြစ်ပြုလုပ်နိုင်ပါတယ်။ရှားဆောင်လက်ပတ်နဲ့ဝက်နယ်ယူစုပြုတ်ရှားဆောင်လက်ပတ်နှင့်အခြားဟင်းခတ်အမွေးကြံများဖြင့်ဝက်နံယူပြုတ်ပါအရသာရှိတဲ့ Stew Drive နံယူစုပြုတ်လုပ်ပါရှားဆောင်လက်ပတ်အချူပွဲရှားဆောင်လက်ပတ်အသားကိုအတုံးတေးသေးလေးတွေဖြစ်အောင်ပြီးပါတို့နှင့်တကြားထက်ကကျွဲတွေပုတ်ထည့်ပြီးနောက်ရောမှုပါအေးခံပြီးနောက်လက်ဆက်တဲ့လို့တိုင်တဲ့ Mouth Cream ထည့်ရောမှုကအေးခံပြီးစားသုံးပါရှားဆောင်လက်ပတ်ကင်ပင်လယ်စာရှားဆောင်လက်ပတ်ပြီးထားပါဘဲငံပြာရည်နဲ့တက်တူချူထက်ကတင်ပါဒါအပြင်ပင်လယ်စာအကင်မျိုးစုံလုံးနိုင်ပါတယ်ရှားဆောင်လက်ပတ်နဲ့ချစ်ထားတဲ့ဝတ်သားကြောရှားဆောင်လက်ပတ်ကိုအခွန်နွားပြီးအတုံးတေးသေးလေးတွေပြီးထားပါချစ်ထားသောဝတ်သားဖြင့်မွေကြော်ပြီးခင်းပြီးခင်းရွက်နဲ့ခင်းခတ်အမြင်များဖြစ်ပါရှားဆောင်လက်ပတ်ကျက်စုပြုတ်ရှားဆောင်လက်ပတ်ကိုချက်သားနဲ့ပြုတ်ပါခင်းခတ်အမွေးကြံများဖြစ်ပါရှားဆောင်လက်ပတ်အမေသားစုပြုတ်ရှားဆောင်လက်ပတ်ကိုအတုံးတေးလေးတွေဖြစ်အောင်ပြီးထားပါအမဲသားဖြင့်စုပြုတ်ပြီးခင်းခတ်အမွေးကြံများနဲ့ခင်းပြီးခင်းရွက်များထည့်ပါရှားဆောင်လက်ပတ်ကျုပ်ဦးလေးရှားဆောင်လက်ပတ်ကိုအတုံးတေးလေးပြီးထားပါကျုပ်ဦးလို့ဖြစ်ကြော်ပြီးခင်းခတ်မှုထည့်ပါရှားဆောင်လက်ပတ်ပစုံခြင်း
ရှားဆောင်လက်ပတ်ကိုအတုံးတူးတူးလေးပြူထားပါပစုံနဲ့ကင်ပြီးခင်ခတ်အမွေးကြိုင်နဲ့တန်လင်းစီနဲ့ပြီးခင်ပါရှားဆောင်လက်ပတ်ပစုံလေးများပပပြီးထားတဲ့ရှားဆောင်လက်ပတ်အနည်းလက်ဆက်တဲ့ပစုံဖြင့်တိတ်ပြီးအရသာအတွက်အတုံးထဲပါရှားဆောင်လက်ပတ်ကိုခင်ပွဲများနဲ့အချိုးရည်များစွာတွင်အသုံးပြုနိုင်ပါတယ်စားသုံးတဲ့အခါမှာရှားဆောင်လက်ပတ်ရဲ့အရည်အသွေးကိုအထူးထိုက်စေတယ်။အပြင်ကအခွန်နဲ့အတွင်းရှိအဝါရောင်ရည်များကိုဖယ်ရှားပြီးမှစားသုံးရန်အကြံပြုပါတယ်။ရှားဆောင်လက်ပတ်ကိုစားသုံးမယ်ဆိုရင်အစားအသောက်ပမာဏကိုတကူညီကူကာရနဲ့ကျန်းမာရေးအခြေအနေအရစနစ်တကျထိန်းထားသင့်ပါတယ်။ရှားဆောင်လက်ပတ်ဟာသဘာဝအပြင်တစ်မျိုးဖြစ်ပြီးအာဟာရမျိုးစုံနဲ့လူခန္ဓာကိုယ်အတွက်အကျိုးပြုအာမခံမှုပါဝင်ပါတယ်။ဒါပေမဲ့ရှားဆောင်လက်ပတ်ကိုသုံးဆွဲရမှာဒီဆိုင်ကိုလူတွေတူတူလေးရှိပါတယ်။ကိုဝင်ဆောင်တဲ့ရိုးတိုက်မှုတွေများရှားဆောင်လက်ပတ်တွင်အီမိုတွေ၊ဂျင်မိုတွေနဲ့စင်တူတဲ့ပါဝင်ပစ္စည်းများပါဝင်တာကြောင့်တနေသားသူမဟုတ်ဝီကင်းစားကလေးအားစူးစူးများဖြစ်စေနိုင်တယ်လို့သိရှိရပါတယ်။ဒါကြောင့်မို့ကိုဝင်ဆောင်တဲ့ရိုးတိုက်မှုတွေများသတိထားတော့သုံးရန်အကြံပြုအပ်ပါတယ်။နာတာရှိကြောက်ကဲ့ယောဂဝေဒနာရှိများရှားဆောင်လက်ပတ်မှာကြောက်ကဲ့ရဲ့လုံဆောင်မှုကိုထိခိုက်စေနိုင်တဲ့ခက်တူပါဝင်ပါတယ်။နာတာရှိကြောက်ကဲ့ယောဂဝေဒနာရှင်များသည်ဆရာဝန်ရဲ့အကြံပြုချက်အောက်တွင်စားသုံးရန်အကြံပြုပါတယ်။ဆေးဝါးသုံးဆွဲနေသူများရှားဆောင်လက်ပတ်သည်အချို့သောဆေးဝါးများ၏ဆုပ်ယူမှုနှင့်ဒီဝါဖြစ်စဉ်ကိုထိခိုက်စေနိုင်တယ်။ဆေးတောင့်နေချိန်မှာရှားဆောင်လက်ပတ်ကိုအလိုအကျိုးစားသုံးခြင်းမှရှောင်ကြဉ်ရန်အကြံပြုပါတယ်။သို့မဟုတ်မစားသုံးမီဆရာဝန်နှင့်တိုင်ပင်သင့်ပါတယ်။ဓမ္မတည့်ခြင်းရှားဆောင်လက်ပတ်သည်တမတဲမှုဖြစ်စေနိုင်တယ်။အရေးပြားနေခြင်း၊ရောင်ရမ်းခြင်းနှင့်ရားရံခြင်းစတဲ့လက္ခဏာများပေါ်လာပါကစားသုံးတာကိုချက်ချင်းရရန်အကြံပြုပါတယ်။အစာချေစနစ်အားနည်းသူများရှားဆောင်လက်ပတ်မှာအစာမချေနိုင်တဲ့အမြင့်တဲ့ဆုံးလို့စနစ်ဟင်းပြီးဟင်းရွက်ပရိုတင်းချို့ပါဝင်ပါတယ်။အစာချေစနစ်ညံ့ဖြစ်တဲ့သူတွေအတွက်အစာအိမ်၊ဦးလန်းကြောင်းအဆင်မပြေဖြစ်စေနိုင်ပါတယ်။မျှတစွာစားရန်အကြံပြုထားပါတယ်။ဒီသည့်အစာအစာမျိုးစားကိုမဆိုလူတို့သည်မိမိတို့ရဲ့ကိုယ်ခန္ဓာအခြေအနေရရွေးချယ်သင့်ပါတယ်။ဆေးဝါးသုံးဆွဲခြင်းနဲ့ကိုယ်တွေ့အတွေ့အကြုံရရွေးချယ်သင့်ပါတယ်။မျှတအောင်စားပြီးဖြစ်နိုင်ခြင်းရှိတဲ့ဆူးကျူးတွေကိုရှောင်ရန်ပြုပြင်ပေးလိုပါတယ်။